ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ Tonstar Electronic ကနေပြီးတော့မိတ်ဆက်ပေးခြင်းတဲ့ laptop လေးတစ်လုံးရှိတယ်မိတ်ဆက်ပေးခြင်းတယ်ဆိုတော့ကျွန်တော် review လုပ်ပေးခြင်းတာပေါ့ဒီ laptop လေးကထွက်ထားတော့ကြာပြီသူက2021ကထွက်ထားတာဗျ၄နှစ်လောက်တော့ရှိပြီဒါပေမဲ့အခုချိန်ကြီးလူသုံးလဲများတယ်လုံးဝဒိတ်မအောက်သွားတဲ့ laptop လို့တော့ပြောလို့ရတယ်ဗျအကောင်လေးကတော့သူက HP ကထွက်တာ HP က EliteBook 830 G8 ဒီကောင်လေးက i7 level ညံဖြစ်သွားမှာဗျဒီကောင်က processor လေးမြင့်မယ် generation လည်းမြင့်မယ်အဲ့တော့ဒီကောင်လေးကိုကျွန်တော်အခုဒီ base quality ဘက်ကနေစပြီးပြောပြပေးမယ်ပေါ့နော်ဒီကောင်လေးကတစ်လုံးလုံးကိုမှသူက aluminum နဲ့လုပ်ထားတာ body ကလုံးဝ metal body metal မှာအပြည့်ပဲအပေါ်တွေရောဒီဘက်အောက်တွေရောအကုန်လုံး metal body aluminum ဒီကောင်လေး metal body လို့ပြောပေမဲ့ဒီကောင်ရဲ့ weight ကသူရေးထားတဲ့အတိုင်းဆိုရင်တော့135 gram ပေါ့ဒါပေမဲ့အခုကိုင်းကြီးကတော်တော်လေးပေါ့တယ်ပေါ့တဲ့အပြင်မှာအထူကလည်း18 mm လောက်ပဲရှိတယ်အဲ့တော့ဒါတော်တော်ပြီးပေါ့လဲပေါ့တယ်ပါလဲပါတဲ့ laptop တစ်ခုလို့ပြောလို့ရတယ်ပြီးတော့သူက aluminum body ဖြစ်တဲ့အတွက်ဒီနဲ့ damage ဖြစ်မှာတွေဘာကြီးလဲအဲ့လောက်ကြီးစိတ်ပူကြမလို့ကွဲသွားတာတွေဘာမျိုးကြီးလဲရှိမှာပေါ့ဘူးခင်ဗျပြီးတော့ဒီကောင်လေးကအတွင်းထဲမှာဆိုရင်လည်းလုံးဝဒီ body ဆိုလုံးဝဒါအကုန်မတည်သေးကြီးပဲအဲ့လိုမျိုးဆိုတော့မစိုးဘူးဗျဘေး quality က quality တွေကတော့တော်တော်ကောင်းတယ်ပေါ့နော်အဲ့ဒါဆိုကျွန်တော်ဒီအခုပြီးရင်တော့ဒီသူ့ရဲ့ဒီအတွင်းမှာပါတဲ့ဟာတွေထပ်ပြောပြပေးမယ်ပေါ့နော် specification တွေကတော့သူကကိုက Intel Core i7 ကို 11 generation 11 generation မှာ RAM 16ပါမယ် RAM 16 SSD က512အဲ့တော့ဒီကောင်က RAM လည်းမြင့်တယ် SSD လည်း512ဆိုတော့များတယ်လို့ပြောလို့ရတယ်ဗျပြီးတော့ဒီ11 gen ဖြစ်တဲ့အတွက် generation ကလည်းအောက်နေမှာမဟုတ်ဘူးသူ့ရဲ့ပြီးတော့ထူးခြားချက်ကကြောဒီကောင်က360 degree ကျွန်တော်360ခေါက်လို့ရတယ်360ခေါက်လို့ရတဲ့အပြင်ကိုဒီကောင်က360ခေါက်လိုက်မယ်ဆိုရင်ဒီဘက်ကကျွန်တော်ဒီ keyboard တွေဒီ mouse pad တွေကဘာမှအလုပ်မလုပ်တော့ဘူးလုံးဝအသေးဖြစ်သွားမယ်ဒီဘက်ကနေပြီးတော့ touch screen တစ်မျိုးတည်းနဲ့ပဲသုံးရမယ် touch screen နဲ့ဖြစ်သွားမယ်ဒီကောင်က tablet မှုတန်းသုံးလို့ရတာပေါ့ဒီပြီးတော့ဒီကောင်ရဲ့ touch ကလည်းလုံးဝဘယ်လိုပြောရမလဲတကယ်ဖုန်းတစ်လုံးအတိုင်းပဲ touch ကတကယ်ကောင်းတယ်ဗျဒီကောင်ရဲ့ touch ကကျွန်တော်တို့ဒီအရင်တော့Dell Latitude series ထဲမှာလည်းဒီ touch screen နဲ့လာတာတွေရှိတယ်ဒီ Lenovo တဲမှာဆိုရင်လည်းဒီ touch screen နဲ့လာတာရှိတယ်ပေါ့ဒါပေမဲ့အကောင်တွေရဲ့ screen ပုံစံနဲ့ဒီကောင်ရဲ့သုံးရတဲ့ screen ပုံစံနဲ့လုံးဝကွာတယ်ဗျဒီကောင်ကလုံးဝတကယ် premium ဆန်နဲ့တကယ် leathery ဆန်နဲ့အမျိုးအစားပဲဗျဒီ touch ကပြီးတော့ဒီကောင်စီမှာက fingerprint လည်းပါမယ် security အနေနဲ့ကျွန်တော်ဒီမှာ fingerprint ပါတယ် fingerprint ပါတဲ့အပြင်ကိုဒီမှာလည်း face lock ပါတယ် face lock အပြင်မှာသူက camera shutter ကလည်းထည့်ပေးထားတယ်ဗျကျွန်တော်တို့ဒါ AI တွေကိုကြောက်တဲ့လူတွေတော့ကတော့ကိုယ့်ကို laptop သုံးနေတဲ့ camera မလို့ဆိုရင်ဒီ camera shutter လေးပိတ်ထားလို့ရတယ်ဒါအထုံးဝင်တဲ့ function လေးတစ်ခုပေါ့ပြီးတော့ဒီကောင်က touch screen ဖြစ်တဲ့အပြင်ရောscreen မှာ display ကလည်း9020x1080p 1080p ဆိုတော့ဒီကောင်က 4K ထိလည်း support ပေးတယ်အဲ့ဒါမျိုးမှာဒီကောင်က graphic ဘိုင်းအားကြတော့ဒီကောင်ကတော့ဟို sharing graphic ပဲပါမှာပေါ့ဗျာသူက Intel Iris Xe graphic ပါမယ်အကောင်မှာ 8GB ပါမယ်အဲ့တော့တခြားဒီအလုပ် Photoshop editing engineering software တွေဘာတွေအတွက်တော့တော်တော်ကြီးကိုအဆင်ပြေတယ်ဒီကောင်က support မပေးနိုင်တာ gaming လောက်ပဲရှိမယ်ဗျာဒီကောင် game တော့ဆော့လို့မရတော့ဘူးဒါပေမဲ့ဟို graphic မပါတဲ့ game တွေကိုယ့်ကို easy for ဘာဆော့ခြင်းတဲ့ game တွေပါဆိုတော့ဒီကောင်ကောင်းကောင်းနိုင်တယ်ဒီ game heavy ဆိုတော့နိုင်မှာမဟုတ်ဗျာအဲ့တခုတော့ recommend မပေးဘူး game ဆော့ဖို့တော့ရုံးတုံးကြောင်းတုံးကောင်းကောင်းမသုံးမယ်တခြားဒီနည်းနည်း software အမြင့်နေတဲ့ engineering software AutoCAD တို့ SketchUp တို့သုံးရင်လည်းကျွန်တော်တခြားဒီ editing software တွေသုံးမယ်ဆိုရင်ဒီကောင်လေးကတော်တော်လေးကိုအသုံးဝင်နေပြီဒီ laptop လေးကပြီးတော့ဈေးနှုန်းလေးကလည်း19သိန်း5000ကျွန်တော်စီမှာဆိုရင်19သိန်း5000နဲ့ရမယ်အဲ့တော့မှကျွန်တော်စီက cashback 5000ပေးထားတယ်အဲ့တော့19သိန်းအတိနဲ့ရမယ်ဒီကောင်လေးကကျွန်တော်စီမှာဒီ laptop အမျိုးအစားစုံနေတော့ကျွန်တော်တို့ဒီလက်လီရောလက်ကောင်းရမယ်တကယ်လို့လက်ကားလိုချင်တဲ့ customer ရှိရဆိုရင်ကျွန်တော်ကလက်ကားစိတ်တီးတန်ပေးတယ်ခင်ဗျတကယ်လို့ဒီ laptop လေးကိုကြိုက်နေတဲ့လို့လာရဝယ်ယူခြင်းနဲ့ဆိုရင်အမှတ်136 39လမ်းကြောက်သားမြို့နယ်ရန်ကုန်မြို့အောက်ဘလောက်ကျွန်တော်ကမဟာဗန္ဓုလလမ်းကလာရင်တော့ကိုနီးတယ်ခင်ဗျအဲ့တော့လိုချင်တဲ့လူရှိရင်တော့များများလာဝယ်ပေါ့ဒါပေမဲ့ဒီကောင်လေးကတော့ကျွန်တော်စီမှာပစ္စည်းပြတ်တယ်ဆိုတော့မရှိဘူးအလုံးကြီးများများလည်းရမယ်လက်ကားသမားတွေအတွက်လည်းအဆင်ပြေတယ်ခင်ဗျအဲ့တော့ဒီနေ့လုပ်ပေးခြင်းတဲ့ laptop လေးကတော့ဒီ HP EliteBook တွေက830 G8 ဒါ i7 11 generation တွေပေါ့နောက်ရက်တွေကျရင်လည်းကျွန်တော်ဒီထဲမှာလုံးဝ premium ဆန်တဲ့ laptop တွေတခြား gaming laptop တွေအကုန်လုံး gaming laptop တွေတော်တော်များများလည်း review လုပ်ပေးဖို့ရှိသေးတယ်အဲ့တော့တစ်ချက်စောင့်ကြည့်ပေးပါဦးခင်ဗျကျေးဇူးတင်ပါတယ်